တယောက်ကိုပဲသူဝယ်ပေးပါတယ်အစ်စ်ဝိုးရတာအဲ့တယောက်ပဲရှိတယ်နောက်နှစ်နှစ်ကြာလို့ချင်းနောက်တယောက်တက်ဝိုးအကွက်တီနောက်တယောက်တက်လာအဲ့ဒီအဝိုးဝိုးအကွက်တီကျွန်တော်အကိုတွေမှာပြဿနာမရှိပါဘူးကျွန်တော်အငယ်မှာကျတော့ပြဿနာရှိတယ်ဘာလို့လဲဆိုတော့ကျွန်တော်အစာအုပ်ဖတ်ပူတဲ့လူတွေသိပါလိမ့်မယ်ကျွန်တော်တို့ရဲ့အထက်မှာမတ်ချော်ဆိုတဲ့အမတယောက်ရှိပါတယ်သူ့အနှဲ့ကျတော့သူကမိန်းကလေးကိုအကိုရီစီကကြားတဲ့ဟာကိုသူကလုံကြီးဆိုလို့ချင်းထပ်ဆင်းနေတက်ဓာတ်တွေတက်ပြီးပြန်ဝတ်သူ့အောက်ကကျွန်တော်တို့ကြတော့ထပ်ဆင်းနေဖြုတ်ဓာတ်တွေဖြုတ်ပြီးပြန်ဝတ်အဲ့ကျောင်းမှာဘာဖြစ်လဲဆိုကျောင်းတက်လို့ချင်းအခုတိုင်မယ်ရုပ်ကြည့်အတီးဖိမှကြည့်တော့ down တယ်ဆရာမသူ့နောက်အောင်မလားဆိုပြီးပို့ရိုက်တယ်ဗျကျွန်တော်အဲ့ဒါလည်းပြီးမခံနိုင်ဘူးကိုယ်တိုင်လည်းစတဲ့မတက်တဲ့အတွက်ကျွန်တော်73ချင်းကျော်ဇက်လီနှစ်လောက်မှာကျွန်တော်ရခိုင်ပြည်နယ်ရံပြဲကျွန်းထီကိုပြေးပါတယ်။သွားတော့ဗဒိန်လုံးမဲ့ဆိုပြီးသွားပါတယ်။ဟိုရောက်တော့ဆက်ပေနောင်တစီပဲရှိတယ်ရံပြဲကျွန်းမှာ။ဗဒိန်မပြောနဲ့ဘာမှမရှိဘူး။ကျွန်တော်နှစ်နှစ်တတိအိမ်ကပြေးပါတယ်။ပြေးပြီးတော့ပြန်ရောက်တယ်။ပြန်ရောက်ပြီးတော့မှအခုတာမန်အခြေခံအလုသမားပါပဲ။ဆောက်လို့ရတဲ့ခုမှကျွန်တော်အုတ်တယ်ကြောက်တယ်တစ်ခါပြန်လှုပ်ပါအုတ်တွေတည်ရတယ်ကြောက်တွေတည်ရတယ်ဘီလက်မြေတွေထမ်းရတယ်မဆလာဖြောရတယ်ကျွန်တော်အဆင်ကဒါပါပဲဒါမဲ့အရင်မှအလုံးလုံးနေနေကျွန်တော်ရဲ့ကျွမ်းကျင်မှုတစ်ခုထပ်ပေါ်လာပါတယ်အဲ့ဒါကတော့အင်ဂျင်နီယာများသာလုပ်တတ်တယ်ဒီမှာအင်ဂျင်နီယာတွေပါလို့ရှိရင်သိပါလိမ့်မယ်သီအိုရိုလိုက်တို့လေဗယ်တို့ကြီးတဲ့နေရာမှာကျွန်တော်အမတန်အနုစိတ်ပါတယ်အမတန်ကျွမ်းကျင်တယ်တရားတစ်စင်းထုံးမဲ့မြင့်ရဲ့တစ်ဖက်ကံမှာတရားတစ်စင်းထုံးမဲ့မြင့်ရဲ့တစ်ဖက်ကနှမ်းစည်းလောက်ရှိတဲ့အမှတ်နဲ့ဒီဘက်ကရှိတဲ့နှမ်းစည်းလောက်အမှတ်ကိုညီအောင်ကြည့်ရပါအဲ့ဟာကိုညီအောင်မကြည့်လို့ရှင်အဲ့တတာလွဲတက်ပါတယ်ဒါမဲ့ကျွန်တော်အမှုပညာသမားဖြစ်မဲ့ကောင်းမှုလို့လားမသိအဲ့ဒါကိုကျွန်တော်တအားကြွန့်ကျင်ပါတယ်ဒီဘက်ကရှိတဲ့နှမ်းစည်းလောက်ဟာကိုကြည့်ဟိုဘက်ကနှမ်းစည်းလောက်မြင်ရတဲ့အမှတ်နဲ့ကြည့်အဲ့ဒါပြီးတော့မှညီဖို့ကွန်ကရစ်လောင်းတစ်ခါထက်တက်တက်ဒီတရာဒစင်းဆိုပေတရားကြောပါတယ်အဲ့ဒီဟာကိုကျွန်တော်အင်ဂျင်နီယာများကနောက်ပိုင်းကျွန်တော်ကိုပဲလွှဲပါကျွန်တော်ပဲတောက်လျှောက်ကြည့်ခဲ့ပါတယ်အဲ့တရားလေပြုတ်ပြီကအကျိုးလာဆွဲမဲ့အကျိုးတရားတကယ်အကျိုးဆွဲမဲ့ဆိုတဲ့အချိန်မှာခုနှစ်ပြည်တိတိပဲလွှဲပါတရားပြီအချိန်မှာအလုံးပေါင်းခုနှစ်ပြည်ပဲရှိပါကျွန်တော်ညာဘက်အမှတ်ကိုကြည့်ရမယ်ဥစားဘယ်ဘက်အမှတ်နဲ့တောက်လျှောက်ကြည့်လာတဲ့အတွက်ခုနှစ်ပြည့်တိတိလွဲသွားပါအဲ့မှာကျွန်တော်အလုတ်ပြုတ်ပါပြီးတော့မှကဲစာပေနယ်ရဲဝင်တော့မယ်ဆိုပြီးတော့ကျွန်တော်ရန်ကုန်တက်လာပါရန်ကုန်တက်လာအဲ့တော့ကျွန်တော်ရည်ရွယ်ချက်ကစာရေးဖို့ဆိုတာမဟုတ်သေးပါဘူးကျွန်တော်စာရေးကျင့်စိတ်လည်းကောင်းကောင်းမရှိသေးပါဘူးဒါပေမဲ့ကျွန်တော်မှအတွေ့အကြုံအများကြီးရှိနေပါပြီဒါပေမဲ့ကျွန်တော်စာရေးမဲ့ဆိုတဲ့ရည်ရွယ်ချက်မဟုတ်ပါဘူးဒီကျွန်တော်ကပကြီးကိုစမ်းစာတာပဲပကြီးဒီဇိုင်နာလုပ်ပါအဲ့မှာသူနဲ့ကျွန်တော်ပကြီးဒီဇိုင်းလိုက်လို့ရပါတယ်ဒီပကြီးဒီဇိုင်းလို့ရတော့အဲ့ခက်ကမလွယ်လှပါဘူးကျွန်တော်ကွန်ပျူတာတွေမပေါ်သေးတဲ့ခက်ပေါ့94ခုနှစ်လောက်ကကွန်ပျူတာနဲ့တအားလှုပ်လို့ရတဲ့ခက်မဟုတ်သေးတဲ့အတွက်ကျွန်တော်တို့ကကွန်ပျူတာထုတ်တဲ့စာရွက်ကိုလက်နဲ့ကတ်ရပါတယ်အဲ့ဒီစာမျက်နှာတစ်မျက်နှာကတ်လို့ရှိရင်90ရပါတယ်စာမျက်နှာတစ်မျက်နှာကတ်လို့ရှိရင်ပတ်စံ90တတိရပါတယ်အဲ့ဒီစာမျက်နှာအကျော20ကတ်လို့ရှိရင်ကျွန်တော်တို့ပတ်စံ1000ကျပါ1000ရပါဒါမဲ့ကျွန်တော်တို့ရဲ့ထမင်းစားစည်းကတစ်နှစ်ကို600လောက်ကျနေပါပြီကျွန်တော်တို့ကစာမျက်နှာ20လောက်မကတ်နိုင်ရင်ကျွန်တော်တို့ဇာဝတ်နေရေးအဆင်မပြေပါဘူးလက်မှုစီစာပေစာသိပါလိမ့်မယ်ဆရာမင်းသိခထောင်ထားတဲ့စာပေပါကျွန်တော်သူ့စီမှာဖျားစာအုပ်ရောင်မြန်တဲ့မှုကင်စာအုပ်တွေထုတ်ပါတယ်အဲ့ဒီဟာကိုကျွန်တော်တနည်းကိုစာမျက်နှာ20ရအောင်ကတ်ရပါအဲ့မှာလဲကျွန်တော်အလုတ်ပြုတ်ခဲ့ပါဘာမှမဟုတ်ပါဘူးဖျားစာနဲ့မှုကင်စာရောကတ်မိကျွန်တော်ကဒီရောင်ပြန်ကိုအရင်ကတ်ပါတယ်ဖျားစာကိုအရင်ကတ်ပါကတ်လိုက်တော့အဲ့ဖျားစာမှာဘာပါလဲဆိုတော့ဖျားရှင်ကိုတော်မြတ်ကြီးတဲ့တာဝတိပြည်ရနေပြီးတော့နောက်လိုက်နောက်ပါအချွေရ900နဲ့အတူကောင်းကင်ခီးရနေပြီးတော့ဇန်သမာဘတ်နဲ့ကြွတော်မူသည်တဲ့ပြီးတော့ကျွန်တော်မှုကင်နဲ့စာပလင်းနှင်းမောင်းနဲ့မာကတ်စာပလင်းနှင်းမောင်းကပြောတယ်ဟေးမပြေးနဲ့
မင်းတို့အားလုံးငါဖမ်းလိုက်မင်းရဲ့နောက်လိုက်နောက်ပါအားလုံးလည်းဒီအမှုအတွက်ဝန်ခံတာပြီးမင်းဝန်ခံမှုပဲကြံတော့တယ်ဆိုတော့ဖယားဖယားကျွန်တော်လုံးမအဖန့်ခံလိုက်ရအဲ့မှာကျွန်တော်အလုတ်ပြုတ်ပါဆရာတွေလည်းရှိတော့ကျွန်တော်တူချုံပြောပါမယ်အာအဲ့ဒီမှာကျွန်တော်ကဒုက္ခတစ်ခုခုဖြစ်တိုင်းကျွန်တော်အိမ်ပြန်တက်ပါအိမ်ပြန်တက်တယ်အိမ်ပြန်လို့ရှင်ကျွန်တော်အမေကကျွန်တော်အခုတူတူနေပါတယ်သူ့သားလေးကတော့အရင်မတော့ဘူးပေါ့အာကျန်တဲ့ကြီးမေများမရအောင်ကျွန်တော်တို့အမျိုးတွေကအဲမောင်ကြီးရဲ့ GPU ရဲ့နေရအရက်တွေတောင်းနေလို့ဒီဟာမျိုးတွေဒီလိုပြဿနာတွေဖြစ်နေတာအဲ့တော့နေရအရက်ကိုဆုံးလို့ပို့ကောင်းပြီအာငါးပါးတိလာတဲ့မှာတူရာမေရီယာကန်တဘာကျူးလို့ရင်ကျန်တဲ့ကန်လေးပါအလိုလိုကျိုးသွားတာကျွန်တော်ကလည်းစာရေးဆရာပြင်မဲ့ကောင်းဆိုတော့စကားကနည်းနည်းတက်လာအော်ဂျီမီရဲ့တူရာမီရီယာကန်တဘာကျူးလွန်လဲရှင်းတော့ဂျန်နက်ကန်လေးပါတော့အလိုလိုလုံသွားတယ်ထင်တာပဲအာဒီစကားပြောတဲ့အတွက်တန်ဃာတော်တွေလည်းအများကြီးရှိပါတယ်တပြည့်တော်ဗုဒ္ဓဂိုင်ဓမ္မဂိုင်တန်ဃာဂိုင်ကိုထိခဲ့တာမဟုတ်ပါဘူးဒါလူညံတယောက်ရဲ့အတွေးပါပဲအဲ့ဒါနဲ့ဂျီမီတွေကိုပြောပြတာတူရာမီရီယာကန်တဘာကျူးလွန်လဲရှင်းဂျီမီရဲ့သူများကိုလိန်မှုမပြောနဲ့ကိုရှာတော့ကိုမကမ်းမိအောင်မနေကြိုးစားနေရတာအဲ့ဒါအယက်သမားအဲ့ဒါအယက်သမားသူများပြည့်စီခိုးဖို့မပြောနဲ့ကိုအိတ်တရားဘယ်ကောင်နှိုက်လို့နှိုက်ဝါမှန်တော့မသိဘူးသူများအသက်သက်ဖို့မပြောနဲ့ကိုယ့်ကိုယ်တော်မြောင်းနေကြမသိအောင်မနေကြိုးစားနေရကာမေသူကပိုဝေးတယ်အိန္ဒိယမှာတခါဖြစ်သေးတယ်အယက်မှုပြီးတော့ပန်းညံနေဝင်အိတ်တာယောက်ျားရင်မှင်နော်ကိုဖင်နံမွေဝင်လို့ဝင်မှန်းအောင်မသိဘူးအဲ့နဲ့ကြီးမိတွေကတော့မရပါဘူးအဲအဲ့အဲ့မျိုးတွေချောင်းမပြောနဲ့နေကြုံတို့ကြုံခိုင်းအဲ့ရော်ဖျားမှာအရက်လူသွားမယ်တော့ကျွန်တော်ကြီးမိတွေကြာကျွန်တော်မနိုင်အဲ့နဲ့ကြီးမိတွေနဲ့လိုက်သွားရော်ကတကူကြီးဖျားတက်ကဲငါဆိုတဲ့အတိုင်းလိုက်ဆိုဆိုကျွန်တော်လိုက်ဆိုရတာရှင်ဖျားအရှင်ဖျားကျွန်တော်စောကြည့်ပြီသည်ကျွန်တော်စောကြည့်ပြီသည်သူရာမေရီယာကိုသူရမေရီယာကိုရာသပန့်လှူဒန်းမှသည်ဖျားရာသပန့်လှူဒန်းမှသည်ဖျားလှူတယ်ရန်ကုန်ပြန်လာတယ်အလုလုဖို့ရန်ကုန်ကတငယ်ချင်းနဲ့တွေ့တော့မနေနိုင်ဘူးပြန်တောက်ချင်တယ်ယောဟန်ဖျားမှလှူတာတော့ဘလို့လုံးအောင်မှမသိဘူးအဲနဲ့ရန်ကုန်ကတကူကြီးဖျားပြန်သွားရတယ်သွားပြီးတော့ပြန်ရှိခိုးပြီးတော့ပြောရတော့အရှင်ဖျားတပြည့်တော့ယောဟန်ဖျားမှတော့လှူရန်နာပါတယ်ဖျားအခုမနေနိုင်လို့ပြန်တောက်ပါတော့မယ်ဖေဟာအဲ့တော့ဖေဟာအချင်းချင်းသာပြောလိုက်ပါတော့ဖေဟာဖေဟာအချင်းချင်းပြောတော့ပူရင်းနှီးပါတယ်ဖေဟာကျွန်တော်မှလုတ်တက်တဲ့အချင်းတစ်ခုရှိတယ်ကျွန်တော်မှအဆင်မပြေတာကြုံတိုင်းကျွန်တော်ညာဘက်ဆိုလို့ရှင်ကျွန်တော်ဒီညာဘက်ဒီပါတယ်ဆိုလို့ရှင်အပြင်ထွက်ပြီးတော့ကျွန်တော်လာမင်းကြီးကြီးတက်ပါတယ်လာမင်းကြီးကြီးလို့ရှင်ကျွန်တော်ရဲ့ကျွန်တော်ခံစားမှုသူ့ဓာတ်ပေါ်နော်သူ့ဓာတ်ကဘာလဲတော့မသိကျွန်တော်နဲ့ကိုက်ရင်ကိုက်နေမှာကျွန်တော်အဲ့ဒါကိုကြည့်လိုက်လို့ရှိရင်ကျွန်တော်စီကခံစားမှုတော်တော်များများတော့သူကဆွဲယူသွားတယ်လို့ခံစားကျွန်တော်တခုခုအစင်မပြေတိုင်းအဲ့လာမင်းကြီးကိုကြည့်လိုက်လို့ရှိရင်ကျွန်တော်စိတ်ခံစားမှုတော်တော်များများပေါ့သွားတယ်လို့ကျွန်တော်အမြင်လဲခံစားအဲ့မှာကျွန်တော်လာမင်းဖမ်းမွဲစတဲ့ပုံမြင်လေးတစ်ပုဒ်ကိုညပေါင်းများစွာဒီလာမင်းကြီးကိုကြည့်ပြီးတော့ကျွန်တော်ပုံမြင်လေးတစ်ပုဒ်ရခဲ့ပါတယ်အဲ့ပုံမြင်လေးကိုနားထောင်ကြည့်ပါစေခာအင်မတန်မောက်အလိုရမက်ကြီးတဲ့ဘယင်တပါရှိတယ်။ तू ကသူရှိနေတဲ့နေဟာတစ်ခုနဲ့တည်း तू ကမကျင့်နှံ့နိုင်ပါဘူး။အဲ့တော့ तू နေဟာဒေသအများကြီးကိုပိုင်ဆိုင်ခြင်းနဲ့ပိုင်ဆိုင်ခြင်းနဲ့ဆိုတော့ဘာလုပ်ရမှာလဲ။စစ်ပြူရမှာ။ဒါမှမဟုတ်လို့ရှင်စီယုံရမှာ။ तू ကယောနီချုပ်ဆက်ကိုစီယုံတယ်။စီယုံမှတော့သူ့စီမှာစစ်စီအင်အားပြည်လာတဲ့အခါမှာအရှိယူဇနာပေါင်းမြောက်များစွာသူစစ်ကြည့်တယ်စစ်တိုက်တယ်ရက်စက်မှုလိုပဲဆိုဆိုပညာရက်လိုပဲဆိုဆိုသူ့ရဲ့ပိုင်ဆိုင်လိုမှုပြင်းပြတယ်လိုပဲဆိုဆိုရှေ့ယူဇနာပေါင်းမြောက်များစွာသူပိုင်တယ်ကဲတာမန်လူတယောက်အနေနဲ့အရှိယူဇနာပေါင်းမြောက်များစွာပိုင်လို့ရှိရင်ဘာဆက်လို့ရမှာလဲဘာဆက်လို့ရမှာလဲဘာမှမလို့တော့ပါဘူးကျွန်တော်တို့အိမ်ရှိတယ်
ကိုယ့်အိမ်လေးကစီပင်သားရမြောင်းလေးကြော်ပြီးတော့ကျူးကြော်ပြီးတော့နေလို့ရှင်းအောင်ကျွန်တော်တို့ကအဆင်ပြေနေလားတိရမအဲ့လောက်ယူဇနာပေါင်းမြောင်းမြောင်းစွာကိုသူပိုင်သွားတယ်ဘာမှလုပ်စရာမလိုတော့ပါဘူးဒါမဲ့ခုနကကျွန်တော်ပြောတဲ့အလိုရမက်ကြီးတဲ့အတွက် तू ကအရိယာအရှိယူဇနာပေါင်းမြောင်းမြောင်းစွာစစ်တီတွေကို तू ပြန်စုတယ်ပြီးတော့စစ်မုံတန်တဒူဒူနဲ့ तू အနောက်ဘက်ကိုပြန်တိုက်တယ်အနောက်ယူဇနာပေါင်းမြောင်းမြောင်းစွာ तू တိုက်တယ်ခုနကျွန်တော်ပြောသလိုပဲပိုင်ဆိုင်လူမှုရှိရလို့ကပိုင်ဆိုင်မှုအတွက်ကိုပဲလုံးကြတယ်အဲ့တော့အလိုရမက်ကြီးတဲ့အတွက်လူကလည်းအလိုရမက်အတွက်ပဲလုံးတယ်သူ့ရဲ့ပညာရက်လို့ပဲဆိုဆိုသူ့ရဲ့စိတ်ပညာလို့ပဲဆိုဆို तू ရတယ်ပြီးတော့တောင်းတဲ့မြောက်ကို तू ထပ်တိုက်တယ်ကဲအားလုံး तू ပိုင်သွားပါပြီတဲ့ကဘာမြေတစ်ခုလုံးပိုင်သွားတဲ့လူတယောက်အနေနဲ့ဘာဆက်ပြီးတော့ပိုင်ချင်ရမှာလဲဘာမှပိုင်စရာမလို့